Hi PP Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာဒီနေ့စက်တင်ဘာလ8ရက်ညပိုင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်နော်အဲ့တော့ဒီနေ့ Sunday နေ့မှာပေါ့နော်သတင်းလေးတွေတက်လာရှိပါတယ်နော်အရင်ဆုံးကျွန်တော်တို့ဒီဘောမဘက်ကဒီပောက်ကူတော်ရဲ့ကြည်ကွဲစရာကောင်းတဲ့ဗီဒီယိုလေးတစ်ပုဒ်နဲ့စလိုက်အောင်ပါနော်ဟုတ်ကဲ့เออหอบๆอ่ะอุ๊ยเส้นบาပြောကျင်တာတော့ဒီကမကြီးอ่ะโอเคน้าထောင်ကြည့်လိုက်တယ်เนาะဟုတ်ပါပြီน้าอยู่ကရိတ်ခံပြရပြီဒီချိန်ကိုပဲပုံပုံเนี่ยတကယ်မှာတော့မှာမှာပြောရိတ်ခါလေဟုတ်ဘယ်လိုရိတ်ခါလို့อ่ะတော့อ๋อစားဘူးညာမောညာနေနေတော့မှာဒီစေရကံวาလေးဆိုပြတာဒါလာမောဆာဖုန်းနဲ့လာချောင်းမရှိကျွန်တော်ရိတ်ခါပြတာ6လရှိပြီပြေးတယ်လူပြေးတယ်လူလည်းတည်တည်ကွเนาะအဲ့တော့ပောက်ကူတော့ဘယ်လိုဖြည့်ရှင်းလဲတစ်ချက်နားထောင်ကြည့်အောင်ဘယ်လိုဘာလို့ညာမမဒူရီယားလက်ထွက်ပြေးကုန်ဒူရီယားလက်ထွက်ပြေးကုန်ပြီဟုတ်တယ်ဒူရီယားတော့ဒူရီယားပြေးဟုတ်တယ်ဒကမာကြီးတို့တွေအဲ့လိုမျိုးဥစဉ်စဉ်ဆက်တဲ့ဒူရီယားအများကြီးပဲဥစဉ်ရလက်တာကတိုင်မှုသခိုင်းတိုင်မှုတွေတည်အောင်သခိုင်းတိုင်မှုတွေအောက်မှာက G1 နေရှိတယ်အဲ့ဒါတွေကိုဒကမာကြီးတို့ရွာဖြစ်စဉ်တွေကိုတိုင်မှုတွေကမတည်ဘူး G1 နေကလိမ့်နေတယ်ညားနေတယ်ပို့တဲ့ဘူတလောကပို့တဲ့ရိတ်ခါတော်မှာဇီးပြားရွာကိုပို့တဲ့ရိတ်ခါတော်မှာရန်သူဦးတဲ့ကနေပြန်တန်းသွားတာအဲ့မှာရန်သူကပောက်ကနေတဲ့ဟိုကနေလက်နဲ့နဲ့ပြစ်တော့ရန်သူကပြစ်လို့ပါဆိုမှပခုတ်ကူပြန်သွားပြီးမှပခုတ်ကူမှချပခဲ့တယ်တကယ်ဆိုလို့ချင်းလေနဲ့ချလို့ရတဲ့အရာတွေအများကြီးရန်သူရှိတဲ့နေရာစခန်းကြီးကနေကြော်သွားတာတကယ်ဆိုအဲ့စခန်းကိုပြန်ပြီးမှလာချနှစ်စီးလာပြီးချလို့ရတယ်ကဲနော်ပြည်သူစီပြည်လူကပြည်နေနော်အမှဆိုရင် PDF တွေကသူတို့စီအလန်ဖြူအလန်ဖြူပြပြီးလက်နဲ့ချတယ်ဆိုရင်တော့နေဆုံးတော့ဖမ်းခံရမှာเนาะအသက်တော်တည်မှာမဟုတ်ပါဘူးเนาะကဲเนาะဒါတော့ပောက်ကူတော်ရဲ့ကြည်ခွေးစရာဇလန်းလေးတပုတ်ပေါ့เนาะကဲနောက်ထပ်ဒီ UNG ဝင်ကြီးရဲ့ကြီးညာချက်လေးပေါ့เนาะကျွန်တော်ပြောထားတဲ့ဟာလေးချက်လောက်နားထောင်ကြည့်အောင်เนาะစစ်ကိုစစ်ကြင်ညာခဲ့တယ်ပြည်သူခုခံတိုးလန့်စစ်ဟာစက်တင်ဘာလ9ရက်နေ့မှာ၃နှစ်ပြည့်ခဲ့ပြီးဒီကာလအတွင်းမှာစစ်ကောင်စီရဲ့မြေပြင်ကြီးတက်အင်အားတွေရှိုင်းနဲ့ပြိုဆင်းလာပြီလို့အမျိုးသားညီညွတ်ရေးအစိုးရ UNG ရဲ့ယာယီသမ္မတဒူဝါလရှိလာရဲ့ဒီနေ့ပြောဆိုတဲ့မိခုံးမှာထက်သွင်းဖော်ပြထားပါတယ်။ဒီ၃နှစ်အတွင်းမှာခုခံစစ်ကနေမအပြူအမြောက်ထိုးစစ်ကိုကူးပြောင်းလာနိုင်ပြီးတိုင်းသားလက်နက်ကိုင်အဖွဲ့တွေကလည်းလွတ်မြောက်ဒေသနဲ့ထိတ်ချုပ်နယ်မြေတွေကိုဖော်ဆောင်လာနိုင်တယ်လို့သူကပြောပါတယ်။အဲ့ဒါအပြင်တိုင်းသားအင်အားစုတွေရဲ့စစ်ရဲမဟာမိတ်တပ်ပေါင်းစုတိုက်ပွဲတွေကိုကျယ်ပြန့်စွာလှုပ်လာနိုင်ပြီလို့လည်းဆိုပါတယ်။စစ်ကောင်စီကလည်းသူတို့ရဲ့အာဏာကိုလက်မလို့ရရည်အတွက်လေချောင်းတိုက်ခိုက်မှုတွေအ धिक အားကိုလာပြီးပြည်သူလူထုကိုပြစ်မှတ်ထားလာတယ်လို့အန်ယူဂျီယာယီသမ္မတကပြောပါတယ်ရှင်။ကဲနော်ဒါအန်ယူဂျီကိုအကြေညာထားပါနော်ပြည်သူတွေပြစ်မှတ်ထားလာတယ်ဆိုတာအဲ့တော့သူတို့ကိုယ်တိုင်လည်းအများနဲ့တုံ့နေကြစကားတစ်ခုအခုတော်တော်လေးကိုကျေပြန့်နေမှာနော်အဲ့ဒါဘာလဲဆိုတော့စစ်သွေးကြပြည်သူများဆိုပြီးပေါ့နော်သူတို့ဘုံတွေကိုနေရာတကာလိုက်ကျင်းနေတာဖြစ်ပါနော်အဲ့တော့မင်းအွန်လိုင်းဘက်ကတော့အဆုံးထိချနေပါတော့။တော်လိုင်းဘက်မှာလည်းအဆုံးထိဘယ်လိုမျိုးတွေအစီအစဉ်ရှိလဲဆိုတော့ပြောထားတယ်။ data teaser ဆိုင်ရဲ့ဗီဒီယိုတို့လေးတစ်ချက်လောက်ကျွန်တော်တွတ်ကြည့်လာမယ်နော်။ဟုတ်ပထမဦးဆုံးပြောချင်တာကတော့အခုဒီ ANAU မင်းအွန်လိုင်းရဲ့ပြောပေါက်လုပ်ပေါက်တွေပေါ်ပြထားတာအခုတံပြန်ထိုးသိစေမယ်ဆိုတာပါလေ။ဒါတွေပြောနေတာကြားတော့ကျွန်တော်တို့ငငယ်ရရက်သေးရွာထဲမှာပြောတဲ့ဟိုဟာသဆိုရတခုသွားတတိရတယ်ဗျ။ဟာသဘာထဲမှာဟာသနော်။ချက်ခနဲ့ရှိရင်ရရှိကြီးဆွဲဆွဲပြီးတော့အင်ပြင်းထွက်သွားလိုက်ပြီးတော့နှစ်ခုကြီးဟတ်တဲ့ပြန်လာလေဆိုတာမျိုးပေါ့ဗျာအခုမင်းအောင်လိုင်းကလည်းအခုတာနော်ဟိုသွေးယူသွေးတန်းနဲ့ပေါ့ခရောင်၆ချားတွေတောင်ပြောမြောက်ပြောနော်လုံနေတယ်အခုပြီးခဲ့တဲ့ဒါရပိုင်းကဆိုရင်ပဲဒါကျွန်တော်တို့ဒါညီနောင်မဟာမိတ်သုံးဘွဲကိုအကြံဖက်အဖွဲ့စည်းဖြစ်မင်းအောင်လိုင်းကသူကတော့ကြီးညာရတဲ့ရှိသေးပေါ့ပြောချင်တာကဒါတွေအားလုံးဒီနေ့အတိုင်းပြည်မှာဖြစ်ပျက်နေတဲ့နော်ကျွန်တော်တို့အကြောင်းချင်းရအားလုံးရဲ့နော်ဒီလူမှုဒုက္ခတွေအားလုံးရဲ့လက်သက်တရေခံကဒီမင်းအောင်လိုင်းအာနာယူလို့ဗျာဒင်းအာနာသိမ့်လို့ဖြစ်သွားတယ်ဒီတော့ပြည်သူလူထုအားလုံးကလေဗျာဒီအကြမ်းဖက်မှုဒီအာဏာသိမ်းမှုဒီအာဏာရှင်စနစ်ကိုလုံးဝလက်မခံလုံးဝလက်မခံဘူးအစွမ်းကုန်ဒါတွန်းလှန်ကြတယ်မူလရှိရင်းဆွဲတိုင်းရင်းသားဒေါ်လာရင်းအဖွဲ့အစည်းတွေရှိတယ်ရေဦးဒေါ်လာရင်းမှာပေါက်ဖွားလာတဲ့ PDF ပါဝင်ဒေါ်လာရင်းလက်နက်ကန်ဒေါ်လာရင်းအင်အားစုတွေရှိတယ်အလားတူပြည်သူလူထုရဲ့ဒါလက်နက်မဲ့လူထုတိုက်ပွဲလူထုလှုပ်ရှားမှုတွေနဲ့ဟန်ချက်ညင်ညီဒါနော်ဒီပြည်သူတွေဦးဒေါ်လာရင်းကြီးကိုပေါ်ဆောင်နေကြတာပေါ့ဗျာဒီတော့ဒါအကြမ်းဖက်အာဏာရှင်စနစ်ရဲ့မင်းအောင်လိုင်းရဲ့နေဝင်ချိန်နော်ကလည်းပို့ပို့ပြီးတသားတသားနီးကပ်လာတဲ့အခြေအနေပေါ့ဒီချိန်နေမှာဒါအခုဒါပြောရရင်တော့မင်းအောင်လိုင်းကတော့ဒါခုနကပြောသူသွေးယူသွေးတဲ့နဲ့ရောင်ချောက်ချားဘောနော်ဒီတောင်စင်ရေမြရတွေပြောနေစိုးနေရေးနေတယ်ဆိုတဲ့အခြေအနေတောက်လာပါပြီဒါတွေအားလုံးကလည်းဘယ်သူမပြုတ်မိမိမှုသူသူလိုပဲမင်းအောင်လိုင်းရဲ့ဒါသူ့အာဏာယူမှုကြောင့်ဒီနေ့ဒါမြန်မာတပ်မတော်မြန်မာနိုင်ငံရဲ့တပ်ဖွဲ့အခြေအနေအားလုံးဒီလောက်ထိဒါ
yang ni jauh lu, no, jauh cint cint ni jauh ni biru dek cint ni cint ni dah apa, dah ubah jenama ni dia ni biar je mana. Okay, okay, kalau mana ni kemana, kalau biar yang dah, oh, melayan yang mayu yang samu, no, senjian tung dia, game mood dia, no, kalau oh, biar yang macam tu, ya dah sekali tu, ana dah yura, no, time biru ku, ocho nai dek, soya lom nai dek, no, ati ni yang biar ni, tak biar ni, lomah game dek cint. ใช่จ้าเนาะเออไหนแต่ยกอบาวเองเนาะแต่ตียกก็ตัวเจ้าชอบตาเงี้ยเงี้ยยี่ตัวจันทร์เราปูเนาะที่ฮาร์เป็นนี่ได้ไปจันทร์เรานี่น้องได้ยังได้โดนยังเคยดีดีพออยู่เนาะตัวที่จ่าเรียบแบบคุณแม่ของนายเนี่ยได้เนาะแต่จังหวะมุดเนาะตีเงี้ยเนี่ยมุดีจังหวะแบบได้ไม่ได้ดีเช่นนี้ที่ได้จันทร์เราเจ้าหน้าเดชสุดเลยเช่นนี้เออเราเบียวอะไรเนาะแม่ของนายก็เนาะตัวเนี่ยดูได้ไม่ดีกูเลยที่จะมาเราเตะเยลูเนาะแต่มาในเงี้ยเยอะพอดีคุณเน
မြန်မာတပ်မတော်သားတွေအားလုံးမြန်မာနိုင်ငံရဲ့တပ်ဖွဲ့ဝင်တွေအားလုံးနိုင်ငံဝန်ထမ်းတွေအားလုံးနိုင်ငံရေးပါတီအားလုံးကသတိပြုဖို့လိုတယ်မင်းအောင်လှိုင်တယောက်ဗျာတမတာယူယူအောင်နဲ့ဒီတိုင်းပြည်တော်တော့ခွားမျိုးတွေရောက်သွားတာပြောရရင်အခုအာနာသိမ့်လိုက်တယ်ဗျာသုံးနှစ်ကျော်သိမ့်နေရှိပြီမြန်မာတပ်မတော်အတွက်တကယ်တမ်းဘာကောင်းတယ်လဲဟုတ်တယ်နောက်ဆုံးခုနကပြောတယ်ကျွန်တော်တို့အိနေချင်းတရုတ်နိုင်ငံအတွက်ရောဘာကောင်းကျိုးရှိတယ်လဲမြန်မာနိုင်ငံအတွက်ဘာကောင်းကျိုးရှိတယ်ဘာကောင်းကျိုးမှမရှိဘူးကျွန်တော်တို့အားလုံးကြုံတွေ့ခံစားနေရတာဒုက္ခမျိုးတွေတောက်တောက်တွေရောက်နေရတာဒါတွေအားလုံးရဲ့လက်သက်တည်းရခံကမင်းအောင်လှိုင်တမတာယူယူလို့အာနာယူလို့ဆိုတော့ကျွန်တော်တို့ဒါကောင်းကောင်းကြီးသဘောပေါက်ဖို့လိုတယ်ဒါကြောင့်ဒီနေ့ကနေဆက်ဆက်လို့ပြောနေတာကဒါမင်းအောင်လှိုင်ဒီတရုတ်မြန်မာနှစ်နိုင်ငံအတွက်လည်းဘုံရံသူဖြစ်တယ်အာနာရှင်စနစ်ဒီမြန်မာတပ်မတော်အပါအဝင်မြန်မာနိုင်ငံတိုင်းသူပြည်သားအားလုံးရဲ့ဘုံရံသူဖြစ်တယ်မင်းအောင်လှိုင်ဒီသူတယောက်တည်းနော်ကျွန်တော်တို့အဆုံးအထိမယုံတာမှာကတိုင်းပြည်လုံးကိုကြောင်းနဲ့ကြီးတယ်ကိုဆွဲခေါ်နေတယ်ဆွဲချနေတယ်ဒါကိုကျွန်တော်တို့အားလုံးကလုံးဝလက်မခံမဲ့တဲ့စွမ်းကုန်ကျွန်တော်တုံ့ပြန်ကြဖို့အချိန်ရောက်ပြီဆိုတော့ကျွန်တော်ဒီနေရာကနေထပ်လောင်းပြီးတော့ပြင်ပြလိုပါတယ်ကဲဒါတော့ဒေါက်တာဒေဇာဆိုင်ပြီးတွေ့ဖြစ်ပါနော်တုံ့တက်ထားတာရန်ကောင်းပါနော်အဲ့တော့မင်းအောင်လာရတာပေါ့နော်သူနဲ့အတူတူအကုန်လုံးကိုဆွဲချတယ်ဖြစ်ပါနော်ဟိုတိုင်းပြည်လည်းတော်တော်လေးကိုကြောက်ထဲကိုရောက်နေပါပြီနော်အဲ့တော့ဒီထက်ပိုပြီးရောက်အောင်လည်းလှုပ်ထားတဲ့အစီအစဉ်တွေတော်တော်များများတွေ့နေရပါတယ်နော်အဲ့တော့ तू ကတော့ तू နဲ့အတူတူတိုင်းပြည်တစ်ခုလုံးကိုဒီမြမတက်မတော့ရဲတပွဲအကုန်လုံးပေါ့နော်အကုန်လုံးကိုဆွဲချဖို့လှုပ်နေတာတွေ့ရပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီ main online နဲ့ပတ်သက်ပြီးတော့နော်ဒီပြောထားတဲ့ဒီ go share လေးရဲ့ video ကျွန်တော်တစ်ချက်လောက်နောက်ထောင်ကြည့်အောင်နော်ပုံကြွားဖို့မှာတော်လှန်ရေးအပိုင်းကသိကြီးမှမရှိဘူးbalance တော့ရှိတယ်တော်လှန်တဲ့အုပ်စုနဲ့နိုင်ငံရေးတည်ဆောက်တဲ့အုပ်စုပေါ့ဒီအခုကတော့နိုင်ငံရေးဆိုတဲ့အခင်းချင်းကပြတ်သွားပြီးတော့တော်လှန်တဲ့အုပ်စုပဲရှိတော့တယ်ဒါကိုလည်းခုနကအကန်းနေပေါ့ဗျာဗမာပြည်ဖွံ့ဖြိုးတိုးတက်တာတွေငြိမ်းချမ်းတာတွေနော်တိုင်းရင်းသားလူမျိုးတွေဘာသာပေါင်းစုံတွေဗမာပြည်မှာဗျာဗုဒ္ဓဘာသာရှိမယ်ခရစ်ယာန်ဘာသာရှိမယ်အစ္စလာမ်ဘာသာရှိမယ်ဟိန္ဒူဘာသာရှိမယ်အခြားသောတက်တလစ်တွေရှိမယ်အကုန်လုံးဒီလူတွေအားလုံးကိုသူတို့ကလုံးဝ sharing မပေးနိုင်ဘူးအခွင့်အရေးနဲ့ပတ်သက်လို့အာဏာနဲ့ပတ်သက်လို့တကယ် stakeholder အကြီးစား line share ကိုပဲသူတို့ယူကျင်တဲ့အတွက်အခုတခါ1990ရွေးကောက်ပွဲဖျက်ခဲ့တယ်လို့ပဲသူတို့အခု2025ရွေးကောက်ပွဲနဲ့ဒီ2020လောက်ခဲ့တဲ့ရွေးကောက်ပွဲကတိမှတ်ပြုထားတဲ့လူတွေအားလုံးပြားမွေတော့ဘူးဆိုတဲ့ပုံစံနဲ့ဆောင်ရွက်ဖို့အတွက်2025ရွေးကောက်ပွဲကိုစိုင်းပင်ဥတည်နေတာဆိုတော့ဒါအကန်းတွေကလုံနေကြပုံစံအတိုင်းဒီလမ်းပဲဆက်လျှောက်တာကိုကျွန်တော်တွေ့ရတယ်။ဒါကျွန်တော်ရိုးရိုးရှင်းရှင်းပြောတယ်ဒါဒီထဲမှာမှီတဲ့လူတွေအများကြီးပဲ။ဆိုတော့ဒါအားလုံးရိုးရိုးလေးတွေ့လို့ရတယ်။ဒါဆိုနံပါတ်1ပြောမယ်။ဖောက်ပွဲ90ရွေးကောက်ပွဲတုန်းကလည်း NUG မပေါ်ခင် NCGUB အစိုးရပေါ်လာ။ဟုတ်ပါဒေါက်တာစိန်ဝင်းတို့ဆိုရင်လည်းရွေးကောက်ခန့်အမတ်တွေပေါ့။နော်။ဆိုတော့သူတို့လည်းနောက်ဆုံးအားလုံးပြက်ပြက်ပေါ့ထင်ထိုင်သွားကြအခု NUG အမဒေါက်တာစိန်ဝင်းအစိုးရဒုံကတော့နိုင်ငံတကာမှာဂျောင်ဆဲစုကြည်လွတ်မြောက်ရေးတို့ဖန်ဆီးခံထားတဲ့သူတွေနဲ့ပြီးတော့တဖွဲ့ဖွဲ့သွားတွေ့နိုင်မဲ့တန်တမန်တွေဒါတွေကိုသူတို့ဖန်ဆီးဆောင်ရွက်နိုင်တာတော့ရှိတယ်ဗျဒေါက်တာစိန်ဝင်းအစိုးရကမှဆရာဦးတိတ်ထန်တိန်ထွန်းဆန်ရဲ့အဖေကိုတိုင်ကိုပင်ဒေါက်တာစိန်ဝင်းရဲ့ဒီNCGUB အစိုးရမှာဝန်ကြီးတစ်ပါးလုပ်ခဲ့ဟုတ်ပါတယ်သူပြည်ပြည်ညာရေးဝန်ကြီးပေါ့ဗျာဒါလည်းကျွန်တော်တို့သိနေကျွန်တော်တို့နဲ့လည်းတွေ့ဘူးနေတာဘူးဗျာဆိုတော့အဲ့တော့သူတို့ကစဉ်းစားလိုက်တိုင်းမှာမြန်မာနိုင်ငံကိုဘလို့ဘယ်နှစ်ယောက်ရရင်ဘလောက်ဘယ်နေရာခိုင်တော့ဘလို့ရှင်းရောက်လောက်ဆွဲထုတ်ရမလဲဆိုတာကိုတော့အဲ CGUB ဒေါက်တာစိန်ဝင်းဦးဆောင်တဲ့အစိုးရကစဉ်းစားပါကျွန်တော်ဒါကတော့သူတို့ကိုဟိုဖားပြောစရာလည်းမရှိဘူးကျွန်တော်တက်နဲ့အဆင်မပြေဘူးကျွန်တော်ကတော့တက်တာတာဝေဖန်တတ်တဲ့သူမို့လို့အဆင်မပြေဘူးဒါပေမဲ့အမှန်တရားတော့ကျွန်တော်ကပြောပါအဲ့ဒါအခု NUG ကြတော့အခုလိုပဲရွေးကောက်ပွဲနှစ်ထပ်ဖောက်ပွဲ90ရွေးကောက်ပွဲမှာပြည်သူရွေးတယ်လို့ပဲအဲ့ဒီထဲမှာတချို့သောအမတ်လည်းပါတယ်အဲ့ဒီတချို့သောအမတ်တွေ ਨੇ ဖွဲ့စည်းထားတဲ့ဖွဲ့စည်းပါပဲ
ပုံစံတိုက်ခြင်းကတူတယ်ဒါပေမဲ့နိုင်ငံတကာတန်တမန်တွေကိုချင်းကတ်တဲ့ပုံစံချင်းတော့အရန်กว่าချပါတယ်ဒေါက်တာစိန်ဝင်းအစိုးရကတော့ပညာတတ်တွေပညာရှင်တွေများပါတယ် NUG ကတော့လမ်းဘေးကတကိုးကြဘူးတွေပကုန်းတက်တင်ထားပြီးတကိုးကြဘူးတွေကိုဖားတဲ့ဖားကောင်းတွေကိုကျွန်တော်စကားပြောတာမကြမ်းဘူးကျွန်တော်အမှန်ပြောတာဒီအမေရိကန်မှာတော့တိဆောက်တာတွေစိုင်ပွင့်တာတွေနော်မြေပွဲစားလုပ်တာတွေအများကြီးအများကြီးပဲကျွန်တော်တွေ့တယ်ဒေါက်တာစိန်ဝင်းအစိုးရဒုံကတော့ဒါမျိုးမရှိဘူးစီရင်စစ်ချုပ်လည်းရှိတို့စီရင်စစ်နိုင်တဲ့လူလည်းရှိအန်ယူဂျီမှာဘာမှမရှိနော်ဒါပေမဲ့အန်ဒေါက်တာစိန်ဝင်းအစိုးရကျွန်တော်တို့ဘန်ကောက်လှုပ်ရှားတဲ့ကာလမှာထိုင်းအစိုးရနဲ့အတက်နိုင်ဆုံးကြီးတွေ့ဆက်ဆံနိုင်အောင်လှုပ်ရှားနေတဲ့လူတွေရဲ့လှုပ်ရှားပိုင်ခွင့်တွေလှုပ်ရှားဖို့နိုင်ငံရေးအခင်းချင်းတွေကစတော်တော်ပူးပေါင်းဆောင်ရွက်ခဲ့တယ်အဲ့ဒီတော့အပေါ်စည်းကနေတွားနေတာခုနသူ့ကိုထောက်ခံနေတဲ့လူတွေဘလောက်ကြကြเนาะကြောပူရင်ကော့เนาะဘုံကျဲမှုစစ်ပွဲတွေအောက်ရွာပြက်မှုဘောင်းစုံအောက်မှာဘလောက်နေနိုင်မလဲဗျာဒါမင်းအောင်နေစက်တက်ထားတယ်လို့ကျွန်တော်နားလဲဟုတ်ကဲ့အဲ့ဒီလူတွေမနေနိုင်လို့တစ်ချိန်ကျရင်ဘက်ပြောင်းမယ်ဆိုဘယ်ဘက်ကိုပြောင်းမှာဗမာပြည်နှစ်ဖက်ပဲရှိစစ်တပ်ကိုလက်ခံတဲ့ဘက်နဲ့စစ်တပ်ကိုလက်မခံတဲ့ဘက်နှစ်ဖက်ပဲရှိတယ်တိုင်းသားမှလည်းသွားကြည့်ဗမာမှာလည်းကြည့်အထူးသဖြင့်ရခိုင်မှာလည်းကြည့်ဗမာနိုင်ငံကဘယ်နှစ်ဖက်ပဲရှိတဲ့အတွက်နောက်ဆုံးသူတို့ကိုဘာမှအခုဆိုရင်ဗျာနိုင်ငံတကာကိုရောက်တဲ့သူတွေအလုံးအလုံးလုံးတဲ့သူတွေအလုံးတလောက်25000ရာခိုင်နှုန်းမြန်မာပြည်ကို 25% နိုင်ငံသားငွေပြန်လွှဲရဆိုတော့ဒါကိုဟာပတ်စပုတ်မကင်နဲ့လို့ဘာဖြစ်တယ်လို့ပြောခဲ့တဲ့လူတွေဒီနေ့အဲ့ဒီလူတွေဟာဘယ်လိုပတ်စပုတ်တက်တန်းတိုးမှာကဲမှာအန်ယူဂျီကိုထောက်ခံခြင်းနဲ့ဘယ်လိုတရားဝင်ရပ်တည်လို့ရမှာအဲ့ဒါကိုသိစမ်းစရာပါတက်ဆိုင်ရနိုင်ငံအစိုးရတင်လည်းလှုပ်ပေးနေတာတခုမှမရှိဘူး။ဥမာ NCGUB ဒေါက်တာစိန်ဝင်းအစိုးရဆိုရင် ABSCF တို့ကျွန်တော်တို့ဘန်ကောက်မှာလှုပ်ရှားနေတဲ့အဖွဲ့တို့တော်တော်များများကိုတက်ဆိုင်ရဒေတာဆိုင်ရအာဏာပိုင်တွေဆင့်ကဲဆင့်ကဲနဲ့ရအောင်ဥပုံဆောင်ရွက်ခဲ့တဲ့ရလက်တွေရှိတယ်ဗျ။ဥမာဆရာဦးသိန်းထွန်းဆိုင်ရအဖေတရားရေးဝန်ကြီးဖြစ်တဲ့အချိန်တုန်းကဘန်ကောက်မှာရောက်လာတဲ့ကျောင်းသားတွေကတိုင်းဥပဒေထိုင်းစစ်တပ်ကြီးနားမလည်တဲ့အတွက်တဆရာတိုင်းအစိုးရနဲ့သူတို့တွဲဆုံပေးပြီးတော့နော်ဟိုမဖြစ်တဲ့မဖြစ်တိုက်တဲ့ယာစုမှုတွေမဖြစ်အောင်ဆိုတော့ထိုင်းရဲ့ဥပဒေတွေထိုင်းစကားတွေထိုင်းစာတွေနဲ့ပြီးတော့အခြားအင်္ဂလိပ်စာဘာသာရပ်တွေကိုဒီဆောင်ရွက်ပေးနိုင်ဖို့ပထမဆုံးကျွန်တော်နဲ့လုပ်ခဲ့တာဒါကျွန်တော်ပုံပုံလေးလေးပြောတာဆိုတော့အဲ့မှာ TACDB ဆိုပြီးတော့ရှိတယ်ဘိုင်းပါမှာပူးပေါင်းဆောင်ရွက်ရေးကော်မတီမှာကျွန်တော်ကအွန်ဇော့ဒီ Overseas National Student Organization နော်အတူပူးပေါင်းဆောင်ရွက်တဲ့နိုင်ငံအများကြီးအခုရခိုင်ဒါအာရခတက်အခြေအနေကိုကျွန်တော်ပြောမယ်အာရခခေါင်းဆောင်တွေနဲ့နိုင်ငံတကာသတင်းသမားတွေနဲ့အင်တာဗျူးနေတာကို philosophy ရရော psychology ရရော logic ရရောကျွန်တော်၃ခုလုံးကိုချင်းကပ်လိုက်တဲ့အချိန်မှာမြန်မာနိုင်ငံကြီးအစိတ်စိတ်မှာကွဲသွားအောင်သူတို့စစ်တိုက်နေတာမဟုတ်ဘူးဗျဒါအရင်ရွှေ့ရှင်းနေနော်သူတို့ဘက်ကတခြင်းမှာလဲအဲ့ဒီလိုပဲကျွန်တော်တွေ့တယ်ပြီးတော့ညီနောင်၃ဘွဲ့မှာလဲကျွန်တော်တွေ့တယ်ဒါပေမဲ့မြန်မာမြေပြန့်ဘက်မှာတော့အစိမ့်စိမ့်မှာမှာကွဲနေမြန်မာမြေပြန့်ဘက်မှာအစိမ့်စိမ့်မှာမှာကွဲနေရခိုင်မှာအဖွဲ့စစ်အခုစကစဒီစစ်တပ်ကလှုပ်ပေးထားတဲ့ပါတီပါချက်လောက်အဖွဲ့ကလွဲလို့ကြီးကြီးမားမားကွဲနေတဲ့အဖွဲ့မရှိဘူးဥပမာဒေါက်တာအေးမောင်လို့ရှိတယ်ဒေါက်စောမြရာဇာလင်းလို့ရှိတယ်ဒါစစ်တပ်ကပေးထားတဲ့မသေးယုံတမဲရေလေးတောက်ပြီးတော့ကွဲကြောင်းခြားနာကြောင်းကိုပြနေတဲ့သဘောလောက်ပဲကျွန်တော်တွေ့တယ်မလို့အခုစစ်တော့တိုက်နေတယ်အဆုံးတမဲ့လမ်းကြောင်းကိုပျောက်တယ်။အဲ့ဒီအဆုံးတမဲ့လမ်းကြောင်းက1နိုင်ငံတကာနဲ့ဆက်ဆံတီးတွေ့ဖို့အတွက် Civil Light as Administration ကိုတိုင်းရင်းသားတွေမပြနိုင်ဘူး။ဥပမာ MNDR ဆိုရင်မြန်မာတွေမဝင်ရဘူး။ဘယ်သူတွေကဘလို့ဖြစ်တယ်ဘယ်သူတွေကဘသူ့ကိုအာမခံမှာဘာပါမစ်ရမယ်ဆိုတာဒါ MNDA ဟာမြန်မာနိုင်ငံနဲ့ International ရဲ့ Civil Light Administration မှာအရန်ပူဝါဖြစ်ပြီးအောက်တန်းကျတဲ့အဖွဲ့ကြီးလို့ပြောလို့ကိုရ။ဒါကျွန်တော်တက်ပြတ်သားဝေဖန်ပြီ။ဒါဆိုရင်ဒီတိုင်းဒီဒီရင်ကြီးပေါ်မှာဝေးလာတာတရုတ်ကြောင့်ငါတို့ဒီလိုလုပ်ရတယ်ဆိုတာအကြောင်းပြစရာကိုမလိုဘူးเนาะတရုတ်ကိုလည်းမုန်းစရာမလိုဘူးရှင်းရှင်းပြောမယ်အခုမုံတိုင်းယာဂီလာတာတောင်ကတရုတ်ပြည်သူပြည်သားတွေကိုကျွန်တော်တို့တော်လှန်ရေးအဖွဲ့အစည်းတွေเนาะကျွန်တော်တို့ဒီမိုကရေစီတွေဖက်ဒရယ်တွေကွန်ဖက်ဒရေးရှင်းတွေလိုနေတဲ့အဖွဲ့အစည်းတွေဘေးကင်းကြမ်းမှာဗာစီလို့တော့ကျွန်တော်တို့ကရင်ရင်ကြည်ကြည်ဆုတောင်းပြရမယ်ဗျတရုတ်ဆိုရအောင်ပါပြီတရုတ်လည်းမူဝါဒပြောင်းသွားနိုင်အခုကဒီ၃ဘွဲလောက်နဲ့ကတော့ကျွန်တော်နားလေတာမဖြစ်နိုင်မယုံရင်ဆက်တိုက်ကြည့်ပါနောက်ဆုံးပတ်စပုတ်ကိုနေပြည်တော်မှာနေပူကြဲကြဲအောက်မှာတန်းစီပြီးတော့နိုင်ငံသားတန်တမန်နဲ့တွေ့ဖို့အတွက်
်ဟာရရအောင်မဲ့ဘဝတွေကိုရင်ဆိုင်ရအောင်မဲ့လက်ရှိကိုရင်ဆိုင်နေကြရနိုင်ငံတကာမှာတဲ့နော်ဒါတော့ကိုရှယ်လေးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒါကတော့တို့ဒီအာရခမီဒီယာမှာတင်ထားတဲ့တို့ရဲ့ဆွေးနွေးချက်ထဲရပါတော့ကျွန်တော်ပိုင်းဖြက်လေးအပိုင်းတူလေးပြပြနေဖြစ်ပါတယ်နော်အဲ့တော့ဒါကတော့ဒီ NUG ဆိုရနဲ့ပတ်သက်တဲ့လုပ်ငန်းစဉ်တွေမှာအာတို့ဝေဖန်ထောက်ပြထားတဲ့အကြောင်းအရာလေးဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ရိုင်းနားမလည်ပါနဲ့လေတချို့အရာတွေကတော့တကယ်ရောနော်တက်တိုက်ဆိုင်ဆိုင်မှန်တဲ့အရာတွေရှိရပါတော့ဥပမာ passport ကိစ္စတွေတာယုံကိစ္စတွေဆိုတကယ်ပဲပေါ့နော်ဒါမျိုးတွေဒါကျွန်တော်တို့ပြည်သူအစိုးရကနိုင်နိုင်နေနေနဲ့ထိန်းချုပ်နိုင်နေဆိုရင်တော့ရန်ပေါ့နော်ပို့ပြီးတော့အားတက်မိမှသိကြပါတယ်နော်โอเคအခုဆိုလဲဘာပြောပြောအောင်မြင်မှုတော့ရရှိနေပြီเนาะမကြခင်ပါလဲ NUG ရဲ့ဒီကိစ္စတွေကိုတကိုင်းတန်တန်လိုက်မယ်လို့တော့ယုံကြည်ပါတယ်เนาะနောက်ထပ်ပေါ့เนาะကျွန်တော်ဒီမောင်ရွှေလေးရီတက်စကန်ကြာတယ်ပတ်သက်ပြီးတော့เนาะကျွန်တော်မင်းဘာပြောထားလဲတစ်ချက်နောက်ကြည့်အောင်เนาะမောင်ရွှေလေးတက်ကိုအဲဒီတက်ကိုအဲ့တော့သူတို့တိမ့်နိုင်ခဲ့ပြီဆိုပြီးတော့အေးကတော့မနေ့ကညအချင်းညာတွေ့ရတယ်เนาะမနေ့ကညအချင်းညာတွေ့ရတယ်ချင်းညာချက်ကတော့သူတို့ချင်းညာချက်ရဆိုတော့စက်တင်ဘာ9ရက်နေ့မှာသူတို့အပြီးသတ်ရတာလို့ပြောတယ်เนาะ Central Naval Diving and Salvage Depot မြန်မာ Navy ဆိုတဲ့အဖွဲ့အဲ့ဒီပေါ့เนาะသူပြောရင်တော့ပင်မတမတော်ရေရဲ့ပင်မရင်ကုန်းနဲ့ဆယ်ရွေးတစခန်းပေါ့အဲ့တန်တွဲမြို့နေတဲ့မောင်ရွှေလေးစခန်းလို့လည်းခေါ်ကြတော့အလွယ်ခေါ်ရင်တော့အဲ့စခန်းကိုဒါတို့ရပြီပေါ့တို့တောက်လျှောက်ထိုးစစ်ဆင်တိုက်လာတာလာနေချီကြားတယ်ပေါ့ဗျာနော်လာနေချီကြားပြီးတော့လာနေချီကြားပြီးမှအခုမှရတယ်ပေါ့ရသွားပြီဆိုပြီးတော့အေးရဲ့ကျင်းညာတယ်ဆိုတော့ပွင့်လင်းပြောရင်တော့တက်ကလည်းလာနေချီခုခံတယ်ပြီးတော့ဟိုရေတက်ကလည်းတို့တက်နေမှာခုခံတိုက်ခိုက်တယ်ပေါ့ဗျာသို့တော်လည်းကျွန်တော်တို့အမြင်ပြောရရင်တော့တက်ဘရုံနေတဲ့ကလိုရလာတဲ့အခါမှာသူကအင်အားတစ်ဖက်အင်အားပြုံးတီးရေးဆိုတဲ့ခေါင်းစဉ်ကိုအောက်မှာတက်မတော်ကသွားနေတဲ့ဘောရှိတယ်။တစ်ဖက်အဖွဲ့စီရဲ့အင်အားကိုပြုံးတီးနိုင်တယ်လို့ပြုံးပြီးအောင်အချိန်ဆွဲပြီးတော့တိုက်နေတဲ့ဘောကိုကျွန်တော်မြင်ရတယ်။ဒါကတော့ကျွန်တော်အသေးစိတ်မပြောချင်ဘူး။ဘာလို့ဆိုတော့ဒါတွေကကျွန်တော်တို့မီဒီယာပြောလို့မကောင်းတဲ့ကိစ္စရှိတယ်။ကျွန်တော်နားလည်တယ်ကျွန်တော်သိတဲ့ information ရဆိုတော့တက်ရတက်ရ viewer စနစ်ကအခုပုံစံတစ်ခုပြောင်းသွားတာကိုတော့တွေ့ရတယ်။ကျွန်တော်တို့တက်ရ viewer ပြောင်းနေတာကိုတော့တွေ့ရတယ်။တက်ကခစ်နဲ့လျော်ညီတဲ့တိုက်ပွဲတွေဖန်တီးတဲ့ဟိုတက်ပွဲတိုက်ပွဲဘလောက်ပဲပြောပြမယ်ပေါ့နော်သူစစ်စကန်နေလောက်ဒီကြီးမားတဲ့စစ်စကန်နေပေးရလောက်အောင်ဒီတော့သူတို့ပြောပြအောင်မဟုတ်ပါဘူးနော်တကယ်ကြားရင်ကြားတယ်ပြောလိုက်ပါနော်ကျွန်တော်ဒီညမှာဒီသတင်းဟာကိုအတိမပြတော့ဘဲနဲ့ဒီခစ်သက်ဖော်ပြချက်ကရှုထောင့်လေးကိုပြောချင်တယ်ခစ်သက်ကဖော်ပြလာတာရန်တိုင်းမင်းစစ်စင်ရေးဆိုပြီးတော့ဗိုလ်ချုပ်ကြီးမင်းအောင်လိုင်းကရှန်ကရသွားတဲ့အချိန်မှာရှန်ကရကိုလွိုက်ကွန်တဲ့စီဆိုင်မှာသွားတဲ့အချိန်မှာရန်တိုင်းမင်းစစ်စင်ရေးဆိုပုံမှန်စိုက်ဖို့ကြီးနေပြတယ်လို့ပုံမှန်စိုက်ဖို့ကြီးထောက်တာရန်တိုင်းမင်းစစ်စင်ဆိုတော့ရှန်ပြည်နယ်မြောက်ပိုင်းနယ်ကရပြည်နယ်ပြန်ရရေးတော့ကိုရန်တိုင်းမင်းစစ်စင်ရေးဆိုပြီးတော့တက်မတော်ကထိုးစစ်ဆင်ဖို့လုပ်နေတယ်ဆိုတဲ့ဟာမျိုးကိုခစ်သက်ကဖော်ပြတယ်အဲ့မှာထူကြတာကဗိုလ်ချုပ်မှုကြီးရဲ့ထိုင်နေတဲ့ပုံစံကိုဓာတ်ပုံရိုက်ယူတဲ့မှတ်တမ်းဓာတ်ပုံပေါ့ကျွန်တော်အမြင်ပြောရရင်တော့ကျွန်တော်လက်ထားတွေကသိုးပေါက်တာပေါ့နော်ဆိုတော့ဗိုလ်ချုပ်မှုကြီးကဒီရှေ့ဆုံးခုံမှာထိုင်နေထိန်ဆုံးခုံမှာထိုင်နေဒီမှာအတန်းလိုက်တန်းရှိတယ်ပေါ့ဒီလိုတန်းရှိတယ်ပေါ့အဲ့ဒီတန်းပြီးတာဒုတိယတန်းကဒီလိုမျက်စောင်းတိုးညာဘက်ချမ်းကနေပြီးတော့ဗိုလ်ချုပ်မှုကြီးရဲ့ဟိုဆိုရင်ဘယ်ဘက်ချမ်းပေါ့ဗိုလ်ချုပ်မှုကြီးဘယ်ဘက်ချမ်းဒုတိယတန်းကအုပ်စုကဓာတ်ပုံရိုက်ပြီးတော့ခစ်တဲ့ကိုပို့လိုက်တာလို့ပြောရမလို့ဖြစ်တယ်အဲ့တော့ဒီကောင်ကရှင်းပြောရင်တော့ TV ထဲမှာလည်းကြီးညာထားတာမတွေ့ရပဲနဲ့ရုပ်တရည်ကြီးတုံထွက်လာဆိုတော့ဒါဟိုခစ်တဲ့ကေဖရေခစ်တဲ့ကေလောက်ကောင်ပေါ့ခစ်တဲ့ကိုပို့နေတဲ့လောက်ကောင်တွေကအကောင်ကြီးကြီးထဲမှာရှိနေတယ်ဆိုတဲ့အိပဲသွားတက်ရောက်တယ်ပေါ့ဆိုတော့ဘာပဲပြောစောင့်ကြည့်ကြတာပေါ့ဘယ်အဖွဲ့တွေကဘလူတွေလဲဘသူတွေလုံနေတယ်ပေါ့ဘုံကြီးကြီးအနားနေပြီးတော့ကျွန်တော်ခဏခဏပြောတယ်တစ်ခါတည်းကြာရင်ခေါင်းဆောင်တရားဝင်အနားနေပြီးတော့နောက်ကျထားတဲ့တို့အုပ်စုကတသက်ရှိတယ်ဖြစ်တတ်တယ်ရှိတတ်တယ်ဆိုတော့တချို့တွေကနောက်ကျထားတဲ့တို့အုပ်စုရှိတယ်ကျွန်တော်ဘဝမှာအရင်ဆုံးလူအဲ့လူလူပဲကိုမယုံကြည်ရင်အဲ့ဒီလူနောက်ကိုမလိုက်တာအကောင်ဒီလိုက်ပြီဆိုရင်လည်းနောက်ကျထားတဲ့အထုအလုပ်ကိုမလုပ်ရအောင်အဲ့ဒါတကယ်အောက်တန်းစားစိတ်လို့ခေါ်တယ်ဆိုတော့ဗိုလ်ချုပ်မှုကြီးဟာဒီလိုလုပ်တယ်ဆိုတော့ဒါဗိုလ်ချုပ်မှုကြီးရဲ့နားမှာရှိတဲ့လူတွေတွေကတခုတည်းကဒီဓာတ်ပုံတွေရိုက်ထားတယ်ဖုန်းတော်ကဖြစ်ကလေးဆန်းကြုံတူရိုက်ထားတဲ့ပုံမျိုးရှိတယ်ဖြစ်ကလေးဆန်းရိုက်ထားတဲ့ပုံပေါ့ဆိုတော့ရိုက်ပြီးတော့ဒါကိုတင်လိုက်တယ်ခစ်သက်ကိုရောက်သွားတယ်ခစ်သက်ကအဲ့ဒါကိုဘတ်သူတင်တယ် तू ရတယ်ပေါ့ဗျာဆိုတော့စဉ်းစားနေတာကဒီခစ်သက်ကအမြဲတမ်းဒီထိတ်တန်းလေးဝက်တွေရရနေတဲ့တဲ့ကိစ္စတွေဟာအကြောင်းလို့ရှိရတယ်တခါတည်းကအစိုးရကိုယ်တိုင်ကကိုယ်တည်းကတချို့လူထိတ်တန်းလေးဝက်တွေနဲ့တတကူနောက်ဝါတစ်ခုတိဆောက်ထားသလားတော့မသိဘူး။ဒါပါတော့ဗျ။ဒါတော့စိတ်ဝင်စားဖို့ကောင်းလို့ပါ။เนาะအဲ့တော့ဒါအောင်ကြီးချင်းအဖြစ်တော့ကဲဒါတော့เนาะကျွန်မပြောထားတဲ့သတင်းလေးပဲဖြစ်ပါရဲ့เนาะ။အဲ့တော့ခစ်တိကတော့အများတန်းပေါ့เนาะသတင်းဦးသတင်းထူးတွေဆိုသူကသိတာပုံများတယ်ပေါ့เนาะ။အဲ့တော့သူတို့သတင်းတောင်မှသူတို့ကျွန်မပြောတော့ပြန်ပြီးတော့မှီငန်းနေရတဲ့အခြေအနေရှိပါရဲ့เนาะ။အဲ့တော့စစ်တက်ကဘာဖြစ်တယ်ညာဖြစ်တယ်ဒီဒုံးနဲ့ချခံရတယ်စိုးဝင်းသတင်းပါ냐ဆိုလဲသူတို့ထိတ်ကစောကနေတိရတာเนาะ။တကယ်ပဲဒီဖျဲသီးတွေကျေးဇူးပေါ့เนาะ။ဟုတ်ကဲ့ကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်ဒီထိုင်းနိုင်ငံမှာဖမ်းဆီးခံရတဲ့ဒီမြန်မာတွေနဲ့ပတ်သက်ပြီးပြောထားတဲ့ကိုစီးရဲ့ဗီဒီယိုတစ်ချက်နားထောင်ကြည့်အောင်နော်ဆောင်းရှောင်းလေးတင်လေးရတော့ဒီမှာအခုဘေးမှာတွေ့တဲ့အတိုင်းပဲအဲ့တော့အဲ့ဒီရဲ့အောက်မှာနော်အခုကျွန်တော်တွေ့မှာပါထိုင်းဆိုရအောင်အပြစ်ပြောတဲ့လူတွေဆဲတဲ့လူတွေတောက်လျှောက်အောင်ပြည့်နေတယ်ကျွန်တော်နိုင်ငံသားတွေချွေကြတော့ဝမ်းနေလို့ချွေကြတော့ထိုင်းဆိုရအောင်တော်တော်များများဆဲဆူထားကြတာတွေ့တယ်ကျွန်တော်ပြောပြချင်တယ်ကျွန်တော်ဆရာလောက်တာမဟုတ်ပါဘူးကျွန်တော်တို့ထိုင်းအစိုးရကအဲ့လိုပို့လို့ထိုင်းအစိုးရကိုဆဲနေတာဒီ
ကျွန်တော်တို့ရဲ့ကောင်းကျိုးပေးအရာဟောမှဖြစ်လာမှာမဟုတ်ဘူးကျိန်းနေပါလေဟုတ်တယ်တိုင်းတလောက်စဲထိုင်းဆိုးရနေတဲ့သူလောက်ဖို့ရှိတဲ့သူတို့မှာမတွေ့နိုင်တဲ့တဲကိုတရားမဝင်ဝင်လာတာဖြစ်တဲ့အတွက်သူဖမ်းပြီးတော့ပို့မှာပဲအဲ့ဒါလို့ပို့တဲ့နေရာမှာအာနာမတိုင်းနဲ့ကာလာတွေကတူနဲ့ဆက်ဆက်ပြီးတော့စကားပြောလာတာဒီတန်ယုံအဲ့တော့တန်ယုံရဲ့ချိန်ဆက်မှုတွေပဲသူလက်ထဲကိုထည့်
ထိုင်းဆိုရလောက်ရက်ဒီเนาะကျွန်တော်တို့ပြည်သူရဲ့ဆန္ဒနဲ့ကွဲလွဲနေတယ်ဆိုရင်ကျွန်တော်တို့ကထိုင်းဆိုရကိုထိုင်းဆဲနေုံနဲ့ကျွန်တော်တို့လိုချင်တဲ့အရာကိုရလာမှာပေါ့ကျင်းတယ်เนาะပိုတော်မှစိုးရင်စိုးဦးမယ်ဟုတ်တယ်မလားချင်းချင်းပြောရင်တော့စောက်ပတ်တိုက်ပြီးတော့เนาะတေချာတိတိကျဆစ်စင်းလို့ဆိုထိုင်းနိုင်ငံမှာတရားမဝင်နေထိုင်ရလူတွေအများကြီးရှိတယ်ထိုင်းဆိုရမတိရမဟုတ်ဘူးတိတယ်ဒါပေမဲ့လို့အခုလက်ရှိလိုက်ဖမ်းနေတာလေဆိုတာကအတိအကျလိုက်ဖမ်းတာမဟုတ်ဘူးတကယ်ထိုင်းနိုင်ငံအစိုးရအနေနဲ့ဒါကြီးကိုစီမံချက်တရက်ချပြီးဖမ်းမယ်ဟဲ့ဆိုရင်ကျွန်တော်တို့နိုင်ငံသားကြီးတိမ့်နဲ့ချီအများကြီးပဲဘာဖြစ်လို့လဲအရင်ခက်ကကျွန်တော်တို့အလုံးလုံးချီလို့ဆိုတဲ့ခေါင်းစဉ်တစ်ခုနဲ့တာခိုးဝင်လာကြတာဒီနေ့ခက်မှာစစ်မှုထမ်းကြောင့်စစ်ကောင်စီကမတရားဖမ်းသီးလို့နိုင်ငံရေးတုံးပြီးလို့နိုင်ငံရေးအကျဉ်းသားတွေစတဲ့ဖြစ်နီးမျိုးစုံနဲ့ကိုယ်ကိုဂျိုးစီဘွားတော့မဟုတ်ပဲနဲ့အဲ့လိုအကြောင်းမျိုးမျိုးနဲ့တိမ့်ရှောင်လာရတဲ့လူတွေထိုင်းနိုင်ငံမှာအများကြီးရှိပါတယ်အဲ့တော့ထိုင်းနိုင်ငံအစိုးရလည်းလက်ရှိချိန်မှာဘက်ကိုမဖွင့်ပေးသေးတဲ့အတွက်အဲ့ဒီလူတွေအားလုံးဒီတရားမဝင်တဲ့လူတွေအဖြစ်ထိုင်းနိုင်ငံမှာနေထိုင်နေရကြတော့နော်အဲ့တော့ထိုင်းနိုင်ငံအစိုးရအနေနဲ့ကျွန်တော်ကြည့်လိုက်မယ်နိုင်ငံရဲ့အစိုးရရဲ့ policy ရတော့ဒါကတော့လက်ရှိသူလက်ခံထားတဲ့ဘက်အချမ်းကိုပဲသူကစကားပြောအောင်ဟုတ်တယ်မလားဒါပေမဲ့လို့လက်ရှိထိုင်းနိုင်ငံအစိုးရဒီမြန်မာပြည်သူတွေပေါ်ရုပ်မာနေလားအဲ့လိုပြောလိုက်မယ်ဆိုရင်လည်းမဟုတ်ပါဘူးကျွန်တော်ထိုင်းအစိုးရဘက်ကပြောတာပေါ့ဘာဖြစ်လို့လဲတရားမဝင်ထွက်ပြောင်းလာတဲ့ကလေးတွေညောင်များစွာကိုပညာတင်ပေးထားတယ်ထိုင်းနိုင်ငံပညာရေးစနစ်မှာနော်노တိုက်တယ်ခမင်းကျွေးတယ်အများကြီးပဲအခုလက်ရှိကျွန်တော်တို့ကိုတို့ကသွားလှူတဲ့အကြောင်းဆိုရင်မြန်မာနိုင်ငံသားအဲ့ဒီအကြောင်းမှထပ်ဝက်ကျော်ရှိတယ်အဲ့တော့တို့နိုင်ငံသားတွေပညာတင်ပေးတဲ့ကနော်ပြပြီးတော့ကိုယ်နိုင်ငံဒါကလေးတွေအတွက်သူတို့တွေတွေးမွေးစောက်ရှောက်ပြီးတော့ပညာတင်ဝင့်ပေးထားတာဟုတ်တယ်မလားနောက်တစ်ခုကဖမ်းဆီးတဲ့နေရာမှာထိုင်းနိုင်ငံမှာဖမ်းတယ်ဆိုတာကဗန်မရိုက်ခင်မှာဒါသူတို့ပုံစံဖြစ်နေပြီပုံတရားလုပ်ပြီးတော့เนาะလုတ်တဲ့အချင်းကိုကျွန်တော်တို့တွေလူအတိုင်းဝိုင်းမှာလက်ခံပေးလို့မရဘူးเนาะအဲ့တော့ပေါ်ထုံနိုင်မယ်လို့လည်းယုံကြည်တယ်ကျွန်တော်ကတော့အဲ့တော့ဒါတွေကိုလည်းကျွန်တော်တို့အလုံးသဘောပေါက်ကြဖို့လိုအပ်ပါတယ်เนาะဒီလိုပုံမျိုးတစ်ခုမှကြည့်လိုက်ပါဟုတ်တယ်မလားကျွန်တော်ဆိုရင်ကြုံတဲ့အရာရှိကျွန်တော်ပြပေးတယ်အခုတို့ဟာမျိုးကိုပို့တယ်အခုခင်းတဲ့မီဒီယာကြည့်လိုက်နော်တို့တွေဘာသာစကားနားမလဲလို့မထင်တော့အကုန်နားလဲကျွန်တော်တို့တင်နေပို့နေတော့မှအကုန်တိကျွန်တော်တို့တီးတန့်ထောင်နှန်းနေတဲ့အစိုးရအဖွဲ့ကြီးရှိပြီလားနော်အကုန်တိတယ်အာငါတို့ပမာလို့တင်လို့မတိဘူးမထင်တဲ့တို့အကုန်တိတယ်အဲ့တော့ခင်းတဲ့မီဒီယာလိုဟာမျိုးအောက်မှကြည့်လိုက်ပြည်သူတွေဘလောက်ဆန့်ကျင်နေတယ်ဒါတွေကကျွန်တော်တို့တွေပြန်ပြလို့ရတယ်ငါတို့ပြည်သူတွေလုံးဝလက်မခံဘူးပြစ်စည်းခြင်းကိုရောက်အောင်လုပ်။နောက်ဒါအရေးကြီးပါတယ်။အဲ့တော့နောက်လက်ရှိအချိန်မှာကိုယ့်ကိုမိတ်ဆွေခေါင်းအဖြစ်လက်ခံထားတဲ့ထိုင်းဆိုရကျွန်တော်တို့မိတ်ဆွေကောင်းတဲ့ကောင်းဝိုင်းတိုက်တွန်းဖို့ဘယ်နီးလန်းတိုက်တွန်းရမလဲ။ဘယ်သူတွေကချင်းကန့်ရမလဲ။နောက်ကဘာကုလသမဂ္ဂချင်းကန့်ရမလား။ဘယ်ကချင်းကန့်ရမလဲ။နောက်လူတွေပြတိလားကျွန်တော်ပြောရဲတယ်။ထိုင်းနိုင်ငံမှာပါဝင်နေတဲ့အစိုးရအရာရှိတွေဘယင်းမင်းလက်ကစပြီးတော့နော်အစိုးရအရာရှိအားလုံးကမြန်မာပြည်ကစစ်ပွဲတွေလို့မဟုတ်ဘူးသူတို့တွေမှာနှလုံးသားရှိမယုံရင်ပြောကြည့်ပြကြည့်နော်ဘာဖြစ်လို့ကျွန်တော်ကလက်တွေ့လက်တွေ့ကျွန်တော်တို့ပြလိုက်ရင်သူတို့တွေအံ့ဩကုန်တာအတိဉာဏ်ရှိသလောက်ကိုကျွန်တော်နီလန်ပြောပြတာပဲရှိရကျွန်တော်ထက်အတိပညာအတတ်ပညာတွေတတ်တဲ့ပုံကိုအများကြီးရှိပါတယ်တိတ်နဲ့တန်းနဲ့ရှိရှိပါတယ်ဒီလူတွေတဲ့ဒီကာလမှာရှစ်ထွက်ပြီးတော့ဝိုင်းဝန်းဥဆောင်ပေးကြပါလို့မေတ္တာရက်ခံပါလေကဲဒါကတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ထိုင်းနိုင်ငံမှာဖမ်းဆီးခံရတဲ့ဒီမြန်မာနဲ့ကိစ္စနဲ့ပတ်သက်ပြီးတော့တော်တော်များများကလည်းဝေဖန်ကြတယ်ပေါ့နော်ထိုင်းဆိုရကိုဖြစ်တင်ကြတာမျိုးရှိတယ်နော်ဒါပေမဲ့ဒါကတော့သူ့နိုင်ငံအနေနဲ့ကြည့်မယ်ဆိုရင်နိုင်ငံထဲကိုတရားမဝင်ရောက်လာတဲ့လူတွေကိုတော့သူတို့ဖမ်းဆီးပိုင်ခွင့်ကတော့အပြည့်အဝရှိတယ်ပေါ့နော်ကိုမြန်မာပြည်ထဲမှာတော့ဒီလောက်ကိုနိုင်ငံသားအခြေချင်းဖြစ်နေတာနိုင်ငံရက်ချားမှာသူတို့ဘာတိုင်းနိုင်ငံမှာနေလို့နေတဲ့အခါမှာသူတို့ဖမ်းဆီးတာတော့အရန်ကြီးလော်နာတော့မဟုတ်ပါဘူးနော်တကယ်ဆိုရင်တော့အဲ့တော့အဲ့ဒီပုံမှာဒီ
fancy di jauh tu, lo ni memang pun esok di papa pun beli lura pihpa, no. Erat terus pagar di bima tanah cibin, aku suruh entah bang berapa orang sih belum betul, no. Tung tan lihat orang sih bima lihat, no. Arah mula luri kau terus, lo kain ni pi, tapi ni cuit hari cini pihpa, no. Hari bawa di luri ber report pun, no. Ber komen itu aji resui, no. Terus tak sih mampir, no. Hari bawa di kat kiri di luri fancy di kau belum pihpa sih jam leh suruh hari bima cini cini time mampir, pihpa sih ni pun esok di ที่เศร้าเช่นนั้นแล้วก็เพื่อสิ่งไหนพวกนั้นเพื่อสิ่งจริงคุณยิ่งเป็นเช่นนั้นแล้วก็ต้องคุ้มไต่ตัวนั้นเนี่ยส่วนนั้นถ้าเราคำสุดทับพิเดสุรากุต้องได้ในวิวเดียที่เราบอกไปเนาะสะสมชีวิตอยู่ยาวสุดแรงก็ทุ่มไปเชื่อสุดจะมาเลยครับเนี่ยอารมณ์เอสเซย์ชั้นตาเจนก็อีจะมาเจนในพิสูจน์จะมาสิสิ่งกับเพื่อนจริงนี่อารมณ์เคลื่อนจะมาสิครับเนี่ย